မာဂေါဏသုတ်ကိုဆက်ရမယ်ဆိုလို့ရှိရင်မနေ့ကပြောခဲ့တဲ့ဖះရှင်မှာထူးစားအံ့ဩတဲ့ဖះရှင်ဘွယ်တော်မူလာရမြတ်စွာဘုရားရဲ့ရှင်ပါတော်ဂုံတော်ဒီကူဒီတရားမင်းကနေပြီးတော့တောင်းရင်းသားနတ်ဒီဟူဟောပြောတဲ့ခမတိသားနေခုမှာတာပြမကြီးကလည်းကြားတဲ့ခါကြတော့အိမေခောဗန္နိတကောဒေဝနာမိန်တော်ပြမှုတော်တနင်းကုမာရသာဘဂဝါတော်အထရရာဘုံစီဝနေပိရုဒါတိဒေနာသူရမဏိယေပြမနာတနင်းကုမာရအထမနောဟောတိပမှုဒီတော်သောမနတာတော်ပိတိသောမနတာဇာတော်ဘဂဝါတော်ဘဂဝတ်တော်အထရရာဘုံစီဝနေသုတ်တော်ဝါထဗန္နိဗျမသာရိကုမာရောဩလာရိကံအတ္တဘာဝံပိနေမိတ်တော်ကုမာရဝုန်ဤဟောတော်ပင်သတိခောဒေဝနန္ဒာဝိသံပါတုရဟောတိဆိုပြီးတော့အဲ့ဒီကန္နဗန္နဖြစ်တဲ့ပင်သတိခနတ်သားကဘုရားရှင်ကိုလျှောက်ပြနေတာဘုရားရှင်ကိုဘယ်လိုလျှောက်ပြလဲဆိုတော့ဘုရားရှင်ကိုသူကဒီသူကြားခဲ့တဲ့သကြာမင်းကနေပြီးတော့တန်နေကုမာရပြမကြီးနဲ့ဒီသာဝရသာနတ်သားတွေကိုဟောပြနေတာကိုအဲ့ဒါသူကြားတယ်ကြားတဲ့ခါကျတော့ဗာနေရှင်ဘုရားဒေဝနန္ဒတို့အိန်တော်ရှင်သခင်ဖြစ်တော်မူသောတေခေါ်သကြာမင်းဒီသာဝရသာနန္ဒာဝရသာဖြစ်ကုန်သောဒေဝနန္ဒတို့ဟာဘဂဝါတော်မြတ်စွာဘုရားအထရှိပါကုန်သောယထာဘုဇေသူဇံသူဇံကုန်သောဝန်နီကောင်းကျေးဇူတော်ကိုပိရုပသဟပရိရုပပရိရုဒါတိပြောကြတော်မူ၏ဗန္ဒီအရှင်ဘုရားဒေနာထိုးသို့ဉာဏ်မေမြတ်စွာဘုရား၏ရှစ်ပါးသောမဖောက်မပြန်ဟောမှန်တဲ့ဟောမှန်ကုန်သောချီးမွမ်းအပ်တဲ့ကောင်းကျေးဇူတော်ကိုဟောပြောသည့်အရာဖြစ်ကြောင်းတာဝရသာတာဝရသာဘုန်းနာဖြစ်ကုန်သောဒေဝနတ်တို့သည်ဘဂဝတော်မြတ်စွာဘုရား၏အထာရှစ်ပါးကုန်သောယထာဘုဇေရာဘောဇေမဖောက်မပြန်ဟောမှတိုင်းချီးမွမ်းအကုန်သောဂုံဝနေဂုံကျေးဇူးတို့ကိုသောတဝါကြားရကုန်၏ဘေယောသောမတ္တာယအတိုင်းနှင့်လောအတ္တမနာနေလုံးဝမ်းမြောက်ပုံစီပြီပမှုထိတာဝမ်းမြောက်ဝမ်းသာစွာဖြစ်ကုန်သည်ဖြစ်၏ပီတိသောမနတာဇာတာပီတိသောမနတာတို့ဖြစ်ကုန်သည်ဟောဤဖြစ်ကုန်၏မန္တိရှင်ဗျာအဲ့ဒီလိုဖြစ်တဲ့အခါကျတော့ဒီသူကဘာပြောလဲဆိုတဲ့အခါကျတော့အဲ့ဒီလိုကြားပါမြတ်စွာဘုရားတဲ့အဲ့ဒီခါမှမြတ်စွာဘုရားကဒီတတောင်းနေသားအဲမြတ်စွာဘုရားကိုဒီပြည့်စုံတဲ့ကနာသားရှောက်တယ်မြတ်စွာဘုရားတဲ့အရှင်ဘုရားရဲ့အဲမဖောက်မပြားဟောမှန်တဲ့ဂုံရှိပါတို့ကိုနတ်တို့ရဲ့အရှင်ဖြစ်တဲ့သကြာမင်းဟာတောင်းရင်းသားနတ်သားတွေကိုဟောတယ်ဟောတဲ့အခါမှသာနေကုမာရပြမကြီးကလည်းဒီလိုဟောပါတယ်ဘုရားတဲ့အဲ့လိုတရားမင်းကဟောပြောတဲ့အတွက်ကြောင့်သာနေကုမာရဗြမာကြီးဟာသာနေကုမာရဗြမာလို့ခေါ်တဲ့ဗြမာကြီးနဲ့တောင်းရင်းသာတန်သားတရားမြတ်စွာဘုရားရှင်မဟုတ်မမအဲမဖောက်မပြန်ဟောက်မန်းတဲ့ရှင်းပါတော်ကိုရှင်းပါတော်ကိုကြာနိုင်ရယူဝမ်းမြောက်ဝမ်းသာနှစ်ချက်ရှင်းလန်းဝမ်းမြောက်ကြပါတယ်မြတ်စွာဘုရားတဲ့အဲ့ဒီအခါမှာသာနေကုမာရဗြမာကြီးဟာဗြမာရဲ့ဒီပေါင်းတာဟိုတော့ပြောသလိုပဲတဏ္ဍိကုမာရဗြဟ္မာကသူ့ရဲ့ဒီခန္ဓာကိုယ်အရဘောကိုသာမန်အနတ်တွေကမမြင်နိုင်တဲ့အခါကျတော့ကိုထင်ရှားပြတာပေါ့သူ့ရဲ့ခန္ဓာကိုယ်ဖန်ဆင်းပြီးတော့ဥဇုံ၅ခုရှိတဲ့ပြင်းစက်သိခါဘုရားတပည့်တော်ရဲ့ဒီပြင်းစက်သိခါနတ်သားရဲ့ပုံစံအတိုင်းသရုသားဆိုပြီးအဲဒီတာဝရင်းသားနတ်ပြည်နတ်ဒီရဲ့အလဲမထင်ရှားပေါ်လာပါတယ်ဗျာသင်္ချာပေါ်ပြီးတဲ့အခါမှာဟူကောင်းငင်ကိုပြန်တက်ပြီးတော့ကောင်းငင်မှာတဲ့ပြီးတော့ကောင်းငင်မှာတက်ပြီးတော့ထဝက်ဖို့ဝေးထိုင်နေပါလေဗျအရှင်ဘုရားတဲ့ခေါ်အားရှိတဲ့ယောက်ျားဟာကောင်းစွာခင်းတဲ့ပလင်မဖြစ်စေညီညွတ်တဲ့မြေမြန်မာဖြစ်စေထဝက်ဖို့ဝေးထိုင်နေသလိုပဲအရှင်ဘုရားအမတန်အာဩစရာကောင်းတဲ့ဇီးသားနဲ့ကုမာရဗြဟ္မာကြီးဟာကောင်းငင်ကိုပြန်တက်ပြီးတော့ဟင်းလင်းပြင်ကောင်းငင်မှာထဝက်ဖို့ဝေးထိုင်နေပြီးတော့ดาวฤดานัตติကိုပြောဆိုပါတယ်မြတ်စွာဘုရားဆိုပြီးတော့မာဂောဝိနပုံနာကြီးအကြောင်းကိုသူကလက်ခါလေးဒီမှာရှောက်ထားတာပေါ့လေအဲ့လိုရှောက်ထားတယ်လို့ရှောက်ထားလဲဆိုတဲ့အခါကျတော့သူဟို
မနေ့ကတော့ကျန်နေခဲ့တဲ့ဟာလေးတွေရှိပါသေးတယ်အထက္ခဏာဖွင့်ပြတဲ့ဟာလေးတွေအထက္ခဏာဖွင့်ပြတဲ့ဟာလေးစီတာဒီဟိုဘုရားတဆူမရှိဘူးဘုရားတဆူလာရှိရမယ်ဘုရားနှဆူသုံးဆူမရှိရဘူးအထာဏမေတ္တာဆိုတော့ဝိဝေပါဠိတော်မှာဘုန်းကြီးတို့ဟောခဲ့ပြီးသားအဲ့ဒီဝိဝေပါဠိတော်မှာအထာဏအနဝကာသဆိုတဲ့ဒီဘုရားရှင်ရဲ့ဉာဏ်တော်ထဲမှာသိတဲ့ဉာဏ်တော်ရဲ့အကြောင်းကိုလည်းပဲဒီသနေကုမာရပြမကြီးကအဲ့ဒီမှာနေပြောတဲ့ကိစ္စတွေကိုလည်းပါပါတယ်အဲ့တော့ဒီအတ္တကရာဆရာကဘာပြောထားလဲဆိုတဲ့ခါကျတော့မနေ့ကတော့ဒါလည်းမကသေးပါဘူးတဲ့မြတ်စွာဘုရားဟာနာနာဓာတုနာနာဝိပါကဉာဏ်နဲ့ဆိုတော့ဒီဉာဏ်တော်တွေအကြောင်းလည်းသိတယ်ဘယ်လိုသိတာလဲဆိုတော့ဒီဘင်ကဘာလို့အဲဒီဒီကဘာလို့ချိုးတာလဲဒီဒီကဘာလို့မချိုးတာလဲဒီတက်တည်းကဘလို့များလို့ဒီတက်တည်းကဘလို့နဲ့လို့ဒီလိုစသည်ဖြင့်သစ်ပင်ရဲ့အကြောင်းတွေကိုလည်းနာနာဓာတုဝိပါကဉာဏ်တွေကိုသိအောင်နဲ့မကဘူးပထမဆုံးအစရှိတဲ့ပုဂ္ဂိုလ်တွေပရမဇန်ရခြင်းဒုတိယဇန်ရခြင်းစေတာယုံမသံတရားတွေမရှိအဲ့ဒီပရမဇန်ဒုတိယဇန်ရတဲ့ပုဂ္ဂိုလ်တွေလိုပဲဒီပစ္စကဗုဒ္ဓတွေအားလည်းတပညုဒဉာဏ်မှာတပညုဒဉာဏ်မှာမဖောက်မပြဟုံးမှန်နဲ့ဆုံးဖြတ်ခြင်းမရှိတဲ့အတွက်ကြောင့်အဲ့ဒီဝောဟာရလို့ခေါ်တဲ့ခေါ်သမုတ်အပ်တဲ့အမြင်ဉာဏ်စသည်တို့အပြင်ကင်ခါလို့ခေါ်တဲ့ယုံမသံတရားရှိတယ်ဆိုတဲ့အကြောင်းသို့တော်ဒီမြတ်စွာဘုရားမှာကြတော့အဲ့ဒီလိုကိုယုံမကံကင်ခါလို့ခေါ်တဲ့တန်တရားတွေလုံးဝမရှိတော့ဘူးတဲ့ဒါကြောင့်ဘုရားရှင်ဟာဝိကတကတံကတော့အဲဝိသရစ္စပတ်တော့စသည်ဖြင့်အဲဒီဂုံနေနဲ့ချီးကျူးတာပေါ့အဲဘုရားရှင်ရဲ့ဂုံတော်တွေကိုချီးကျူးတဲ့အခါမှာအပြည့်စုံပါပဲအပြည့်စုံချီးကျူးလိုက်တာဘလောက်တော့ပြည့်စုံချီးကျူးလဲဆိုလို့ရှိရင်ကေစီရေကေစီချိုးကုန်သောပုဂ္ဂလာပုဂ္ဂိုလ်တို့ဒီသီလမတ္တိနာသီလဖြင့်ပရိယောသင်္ကိတာသင်္ကပ္ပာပရိယောတိတာသင်္ကပ္ပာပြည့်စုံပြည့်စည်စေအပ်သောအကြံရှိကုန်သည့်ပရိပုံနာမနောရတာပြည့်စုံသောစိတ်အလိုရှိကုန်သည်ဟောတိယတာဖြစ်ကုန်သကဲ့သို့ကေစီသုံးလူကုန်သောကေစီသုံးလုံးတရားကုန်သောပုဂ္ဂလာပုဂ္ဂလိုတို့သည်ဝိပဿနာမတ္တိနာဝိပဿနာဖြင့်ပရိယောသင်္ကပ္ပာပရိယောသင်္ကပ္ပာပြည့်စည်ပြည့်စုံစေအပ်သောအကြံရှိကုန်သည်ပရိပုဏ္ဏမနောရထာပြည့်ပြည့်စုံသောစိတ်လို့ရှိကုန်သည်ဟောတိယထာဖြစ်ကုန်သကဲ့သို့တဲ့ပရမဇာနိနာပရမဇာဖြစ်၎င်းဒုတိယဇာနိနာဒုတိယဇာဖြစ်၎င်းတတိယဇာနိနာတတိယဇာဖြစ်ပုဂ္ဂိုလ်ဤသရုတ်ဒဇာနိနာသရုတ်ဒဇာဖြစ်၎င်းအာဂတနိစ္စဝိညာဉ်နိစ္စယရဏစသည်ဖြင့်ပေါ့လေဝိညာဉ်နိစ္စနေဝသိညာနာသိညာယရဏစတဲ့ဇံတို့နဲ့ပြည့်စုံသောကေစီသုံးခုကုန်သောပုဂ္ဂလပုဂ္ဂိုလ်တို့သည်၎င်းသောတပန္နဘာဝသောတပန်အဲတဂရကံနာကံအရတမေနရတ္တနအရဟတိနာရတ္တဖို့ဖြင့်အံကေစီသုံးခုကုန်သောပုဂ္ဂလပုဂ္ဂိုလ်တို့သည်၎င်းတာဝကပါရမီဉာဏိနတာဝကပါရမီဉာဏ်ဖြင့်ဟောတာဝကပါရမီဉာဏ်ဆိုတာလည်းရှိတယ်ပစ္စေကဘောဓိဉာဏ်ဆိုတာလည်းရှိတယ်အဲ့ဓာဒီအကုန်လုံးယုံမှန်တရားမရှိတော့ဘူးတဲ့အကုန်လုံးပြည့်စုံနေပြီအဲ့ဒါဘုရားရှင်ရဲ့ဂုဏ်ကျေးဇူးဆိုတာမမငါဘုရားကြီးတတ်တာဆရာဖြစ်တော်မူသောဘုရားမြတ်စွာဘုရားသည်သီလမတ္တိနာသီလဖြင့်၎င်းဝိပဿနာမတ္တိနာဝိပဿနာတရားဖြင့်၎င်းဇာနိနာဇံဖြင့်၎င်းအရတနီအရတိနာရတ္တဖို့ဖြင့်၎င်းတာဝကပါရမီလို့ခေါ်တဲ့တာဝကပါရမီပစ္စေကပါရမီအဲ့ဒီပါရမီတွေနဲ့မပြည့်စုံတဲ့ပုဂ္ဂိုလ်မဟုတ်ဘူးတဲ့မြတ်စွာဘုရားဟာတပည့်ညုတဉာဏ်လို့ခေါ်တဲ့တပည့်ညုတဉာဏ်နဲ့ပြည့်စုံတဲ့ဟုတ်ကောပဲဆိုပြီးတော့အဲ့ဒါအတိုင်းတဲ့အလုံးအဲဒီတရားမင်းကြီးကနေပြီးတော့ချီးကျူးတဲ့အကြောင်းကိုအဋ္ဌကထာဆရာကဖွင့်ပြတာအဲ့ဒီအကြောင်းအရာတွေကိုဖွင့်ပြတာဘာကြောင့်လဲဆိုတော့သူကအထောက်အထားရှိတယ်ဘဂဝါမြတ်စွာဘုရားဒီပုပ်ပီရှင်းနေဟောရှေ့တော့ကဓမ္မေသူသစ္စာ၄ပါးဟူသောတရားတို့ကိုနာနောသူတေသူမကြဘူးဘုံမလဲတာမန်ကိုရောရိုင်းသစ္စာနေသစ္စာတရား၄ပါးတို့ကိုအဘိဓမ္မောစီထိုးထွင်းရဲ့သိတော်မူပြီတဲ့ဘုရားရှင်ကဒီသစ္စာလေးပါးတရားကိုသိတယ်ဆိုတာသူတပါးအတန်ကနေပရတော်ခေါ်တာလို့ခေါ်တယ်သူတပါးပြောလို့သိတယ်အတိမျိုးမဟုတ်ဘူးဒါကြောင့်မလို့တရားမူကိုရော်လိုက်သိတော်မူတယ်လို့ပြည့်စွာဘုရားကပြောတာသစ္စာလေးပါးကိုထိုးထွင်းရောသိတယ်ဆိုတာတစ်ခုတည်းနဲ့မကဘူးသဗ္ဗညုတဉာဏ်ဆိုတာကတစ်ခုမကျွန်းကဗေအောဥတော်အလုံးစုံသောဉာဏ်ရံတရားတွေကိုအမှန်တိုင်းထိုးထွင်းသိမြင်တာသူများပြောလို့သိတာမဟုတ်ဘူးတဲ့ဖလေသူဒသပလဉဏ်လို့ခေါ်တဲ့အခုဘုန်းကြီးတို့ဟောပြောနေတဲ့ဒသပလဉဏ်ဤကိုလည်းအဝါဝစွာရရှိပြီ
တာဝိညုတညံ့ရတာနဲ့ဒီညံတော်တွေလဲအလိုလျောက်ရလာတယ်တာမန်ပုဂ္ဂိုလ်မဟုတ်ပါဘူးတဲ့ဘဂဝါမြတ်စွာဘုရားဒီဧကသမိန်တစ်ခုသောဇဘူရိပဇဘူရိပတလီဇဘူတဲ့အပြင်၌စတူတော်၄ပါးကုန်သောတိတာသူအယမျက်နာတို့သာစာရိကာလှဲ့တဲ့ခြင်းကိုဝါလက်လက်အတူရသူစရမန်တို့လက်တော်မူလက်ဓမ္မတရားကိုဒေသေနိယတာဟောကုန်တကယ်သို့ဧဝံဤအတူဧကသမိန်ဟုသောသုဝိပါဒိသုဝိရေကျွန်း၌သတုသူလေးပါးကုန်သောဓိတာတုယမနာတို့၌ဇာတိကံဒေသစာရီလက်လေတော်မူခြင်းကသရမဏောလက်လေလက်ဆက်တာတော်လေးပါးကုန်သောဇီနာမြတ်စွာဘုရားတို့သည်ဓမ္မတရားကိုဒေသေယောဟောတော်မူကြပါအောင်ဟောဟောဝဒကောင်းလင်စွာဤသည်ဤသို့ပစ္စာသီတမာနာမျောလင့်တောင်းတာကြကုန်သည်ဟောတော်ဖြစ်ဝရဏိပြောဆိုကြကုန်၏ဆိုလိုတာကတော့ဘုရားတဆူတဲ့ရာမကဘူးလေဘုရားလေးစုလုံးတခါတဲ့ဒီသဘူဒီကျွန်းသဘူဒီကျွန်းရေနာမကဒီကျွန်းကြီးလေးကျွန်းလုံးကိုလှည့်လည်ဟောလိုက်ရင်တော့တော်တော်ဘာတဲ့တောင်မှဒီလောက်ဟောနိုင်တာ၄ပါးဆိုရင်တော့တိတ်ကောင်းပါပဲဆိုပြီးတော့အဲ့ဒီလိုကြီးပြောနေကြတာတဲ့ပြောပြီးတဲ့နောက်မှာတော့နတ်တရားသီသူသောမကွန်တော့မန္တလေးစုမဟာမန္တလမြစီမမန္တလခေါရကမန္တလကိုခေါ်တဲ့ဒီအတိုင်းရှိနေပေါ့အတိုင်းရှိကိုတခုတည်းပြုပြီးတော့လှည့်လည်ပြီးတော့အဲဘုရားရှင်တယောသောမာကုံသောပဒံဗုဒ္ဓမြတ်စွာဘုရားတို့တရားဟောရင်ကောင်းပါပဲဆိုပြီးတော့အဲ့ဒီလူနတ်တရားလည်းစိတ်ထဲမှာသူတို့အကြမ်းဖြစ်တယ်ဒါရင်လားဆိုတော့တခြားခြားသောနတ်တရားဆယ်ပါးသောပါရမီတော်တွေကိုဖြည့်ပြီးတော့ဘုရားလေးစုဘုရားသုံးစုဘုရားနှစ်စုပွင့်တော်မူလာပွင့်တော်မူလာတာအမတမရလောင်ရခဲ့ပဲသို့တော်လည်းပဲဘုရားတဆူတာပွင့်ရထုံးစံရှိတဲ့အတွက်ကြောင့်မြတ်စွာဘုရားတပါးပဲပွင့်တော်မူတယ်တကယ်လို့များသုံးလေးစုပွင့်မယ်ဆိုရင်တပါးကမင်းနေပြီးတော့ဒီမှာနေပြီးတော့သတင်းသုံးပြီးတော့တရားလေးဟောမယ်အခြားအခြားသောတပါးကဒေသစာရီလှည့်ပြီးတော့လေးကျွန်းတမြင့်မို့ဆိုရဲအဲ့ဒီဇဘူးလေးကျွန်းတွေကိုလှည့်ပြီးတော့လူတွေရဲ့များစွာသောလူပေါင်းတို့ရဲ့ဘုံများစွာသောမာဇနောလူပေါင်းဒီပုံများစွာသောတိတာသူခံသံသာစီဝါကိုအဋ္ဌိကိစ္ဆရာရာလဲရာခေရာဤတကယ်လို့များဘုရားဒီတဆုမောပဲနဲ့အများကြီးသာပွင့်မယ်ဆိုရင်ပို့ပြီးတော့တောင်မှဒီလူတွေအကျိုးရှိမယ်ဆိုပြီးတော့အဲ့ဒီလိုစိတ်ထဲမှာဝါမြဝန်းတာသူတို့ကစိတ်ဖြစ်ကြတာသို့တော်လည်းပဲအာထာဏမေတ္တန်နဝကာသောဆိုတဲ့စကားအတိုင်းပဲဘုရားနှစ်စုပွင့်ရထုံးစံမရှိဘူးတဲ့လောကမှာအနဝကာသဆိုတာဘုရားရှင်တို့ရဲ့အာထာဏမဟုတ်ဒီမဖြစ်တဲ့နာမလို့ဒီအနဝကာသဆိုတာအခွင့်အလမ်းမရှိဘူးပေါ့ဘုရားတဆူတာပွေရုံးထုံးစံရှိတယ်ဘုရားနှစုသုံးစုဒီလိုပွေရုံးထုံးစံမရှိဘူးဆိုတာခွန်ကြီးတို့ဟောခဲ့ပြီးသားအဲ့ဒီလိုပါပဲဒီဟာနဲ့ပတ်သက်ပြီးတော့ဒီတောင်ရင်သာနတ်ဒီမှာဒီအဲ့ဒီလိုဖြစ်တာတွေကိုသာဂရဝေကမြမတယုံမှာဒီမြမရီကနေပြီးတော့စัจ java ဝလာတိုက်တစ်ခုတစ်ခုဆိုတာဘာလဲဆိုတာကိုအထက်ကတာဆရာကချက်ပြတာယောတာခြင်းမြော်လာတိုက်ကြီးရှိတယ်ဌာနီနာအရက်ဖြင့်ဝါရက်၌စန္ဒီမာသူရိယနေလာတို့သည်ပြိရန်ဒီမြင့်မိုးရစ်ပရောက်ဆုံးအေးမပြလဲလဲကြကုန်ဤတိတာဆယ်ပါသောရက်မြန်လာတို့၌ဝီရောစာမာနာတင့်တဲ့ထုံးလင်းပြောင်းဝင်းတော့ပါကုန်လေဖန်တိရောင်တဝင်းဝင်းအမောင်ကင်းအောင်ပြောင်းလင်းတော့ပါကြကုန်ဤစန္ဒီမာသူရိယနာနေတို့သည်ဗန္ဒီပြောင်းတဝင်းဝင်းထောလင်းတောက်ပါကြကုန်ဤတော်ထိုနီလာတို့ပြောင်းလင်းတောက်ပါပြောင်းလင်းတောက်ပါကြကုန်သည်ဖြစ်ကြောင့်တိသာယမနာတို့သည်ဗန္ဒီတောက်ပါကြကုန်ဤနေနီလာတွေကအဲ့ဒီလိုပဲလင်းကျွန်းတို့မျိုးမို့လှဲပြီးတော့သွားနေတဲ့အခါကျတော့နေနီလာတွေရှိတဲ့အရာမှာတကယ်ရဲ့အယောင်တွေကလင်းလင်းမှောင်နေတဲ့အရာမရှိတော့မနဲ့လင်းနေသလိုပဲတဲ့ဒီစัจ java လာတထောင်မှာရှိနေတဲ့အယောင်တွေကလည်းပဲဒီဒီဗျံဘဂဗျမကြီးเนี่ยပတ်သက်လို့ဟောထားတာဘဂဗျမကြီးကဒီအင်္ဂုတ္တပါဠိတော်မှာလည်းဟောထားတာရှိတယ်ဘဂဗျမကြီးရဲ့အလိုက်အလင်းရောင်ကအဲ့ဒီစัจ java လာတထောင်လောက်လင်းနိုင်တယ်တဲ့လောသဟတိလောကဓာတုအကံပိဋ္ဌာတိဆိုတဲ့ဒီအင်္ဂုတ္တမှာလာတယ်စေကာဝါလာဓာတံစัจ java လာထောင်ဒီဧကတခုသောလောကဓာတုလောကရတခုပဲစัจ java လာတထောင်ဆိုတာလောကရတခုပဲအင်္ဂုတ္တမှာလာတယ်အင်္ဂုတ္တပါဠိတော်မှာတိသဟကမဟာသတိတဲ့၃တောင်ဖြင့်မြောက်ပြီးရတဲ့အထောင်ရှိတဲ့ဒီစัจ java လာလောကရ၃ချိန်တိုင်တိုင်ပေါ့ဒီစัจ java 3ခုနဲ့မြောက်လို့ရှင်၃တောင်မြောက်ခင်းရှိတဲ့များပြားသောဒီစัจ java လာဒီစัจ java လာဂရေတသိန်းပေါ့အဲ့ဒီစัจ java လာဂရေတသိန်းကိုလောကရတခုလို့အဲ့လို
ဘုရားရှင်ဟောထားတာရှိတယ်တဲ့ဘယ်မှာဟောထားလဲဆိုတော့အနန္တခြေသာအနန္တတထာတော်ငါဘုရားသည်တိသဟာတိမာသာတိလောကဓာတုံသုံးခုပြင်းမြောက်အသည့်ဖြစ်ပေမြားသောအထောင်ထောင်ရှိရာဖြစ်သောလောကရကိုသရေနာငါဘုရား၏အတန်တော်ပြင်ဝိညာဉ်ပေတုံသိစေခြင်းငါ၎င်းဩဘာသေနအယောင်ဖြင့်ပြိတုံဖြန့်ခြင်းငါ၎င်းဝါပြန့်နှံ့စေခြင်းငါ၎င်းအာခေကမန္တော်လိုရှိသောတိသာတိမာသာတိလောကဓာတုံသုံးထောင်ဖြင့်မြတ်သောမြားသောထောင်ရာရှိသောလောကရကိုအတ္တရိဏသရေဏအသံပြန်တော့ဝိညာပိယသတိလက်သိဇေနိုင်ဩဘာသေယသအနေအောင်ဖြင့်လည်းကောင်းပရိယသာဖြန့်လဲဖြန့်နိုင်ဤပြတ်နိုင်စေဤဆိုပြီးတော့အရင်စတတသာသည်လောကဓာတုဆိုပြီးတော့အဲ့ဘုရားရှင်ဒီဟာလေးတွေကိုဟောထားတာကိုတာဝရင်သာနတ်တွေကတခါတည်းအဲ့ဒီမှာသူတာဝရင်သာနတ်တွေကစိတ်ထဲမှာအဲ့လိုဖြစ်နေတဲ့အကြောင်းကိုအတ္တကရာဆရာကချက်ပြတာအဲ့တော့ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့တာဝရင်သာနတ်တွေရဲ့စိတ်ထဲမှာအဲ့လိုဝမ်းမြောက်ဝမ်းသာဖြစ်နေတဲ့အခါမှာအနယ်ကုမာရပြမကြီးကဟိုးကောင်းရင်မှာတင်ပလင်ထက်ခွဲတင်ပလင်ကိုထိုင်ပြီးတော့တခါလေအဲ့ဒီပလင်လို့သူ့အသူဖန်ဆင်းပြီးတော့အဲ့ဒီတင်ပလင်ကိုထိုင်ပြီးတော့ဒါဝရင်သန္တတိကိုပြောတယ်အချင်းတို့အသင်တို့ဒီဒါဝရင်သာနတ်တွေသင်တို့ဘလို့မှတ်ထင်ရသလဲတဲ့မြတ်စွာဘုရားရှာမြင်ဆိုရှင်းမြင်စွာသောကာလကကြီးကျယ်တဲ့ပညာရှိဖြစ်ခဲ့ဘူးတဲ့အချင်းတို့ရှေ့ကလည်းဖြစ်ခဲ့ဘူးတဲ့ဒီသံပတိလို့ခေါ်တဲ့မင်းရှိဘူးတဲ့ရှေ့တုန်းကဒီသံပတိဆိုတဲ့မင်းရှိတယ်တဲ့အဲ့ဒီသံပတိမှာပရောဟိတ်ပုံနာကြီးဂောဝေနာလို့ခေါ်တဲ့ပရောဟိတ်ပုံနာရှိတယ်တဲ့အဲ့ဒီဂောဝေနာခေါ်တဲ့ပရောဟိတ်ပုံနာဒါသူနာမည်ကတော့ဒီသံပတိရဲ့ဒီမင်းမှာပရောဟိတ်ပုံနာရဲ့နာမည်ကဂောဝေနာတဲ့အဲ့ဒီသံပတိကတော့ဒီသံပတိမင်းဟာရေနုမီတဲ့သားတယောက်ရှိတယ်တဲ့ဂောဝေနာပုံနာကကောဝိနာပုံနာလည်းဇောတိပါဒလူလွင်မြည်တဲ့သားတယောက်ရှိတယ်တဲ့ရှင်မင်းမကရေနုမြည်တဲ့သားကောဝိနာပုံနာမကဇောတိပါဒလို့ခေါ်တဲ့ဇောတိပါဒလူလွင်လို့ခေါ်တဲ့သားတယောက်ရှိတယ်တဲ့အဲ့ဒီလိုရေနုမင်းသားနဲ့ဇောတိပါဒလူလွင်တို့ဟာအခြားမင်းသား6ဦးပေါင်းလိုက်ဆိုရင်10ဦးဟာတငယ်ချင်းအပေါင်းအဖော်တွေဖြစ်ကြတယ်ဆိုပြီးတော့သူကအဲ့ဒီမာကောဝိနာပညာရှိအကြောင်းကိုဟောပြတယ်အဲ့တော့ဒီနေရာမှာမာဂောဝိနာဆိုတော့ဂောဝိနာဆိုတဲ့ဒီစကားလုံးကိုအထကရာဆရာကပြောပြတယ်ဘယ်လိုပြောပြလဲဆိုတော့မာဂောဝိနာဆိုတဲ့ဒီနာမည်ကတကယ်တော့ပညာရှိရဲ့နာမည်ပါတဲ့သူ့ရဲ့နာမည်ဘာလို့လဲဆိုတော့ဒီပညာရှိရဲ့နာမည်ကိုဒီမှာသုံးထားတာသူ့ရဲ့နာမည်တကယ်ကတော့သူ့ရဲ့နာမည်ကတော့ဘာလဲလို့မေးလို့ရှိရင်သူကမာဂောဝိနာဆိုတဲ့နာမည်ကပညာရှိနော်ဂောဝိနာဆိုတာဒီဘိသိက်သုံးပြီးတော့မှပွေးပြီးတဲ့ဘွဲပေါ့ဘွဲဘွဲနံပြီပေါ့အဲ့ဒါကြောင့်မလို့ဂောဝိနောတိဂောဝိနာဟူသီကဂောဝိန္ဒိယဘိသိကေနဂောဝိန္ဒိယဘိသိဖြစ်ဝါပညာကိုရတတ်တဲ့ပုဂ္ဂိုလ်ကြီးဖြစ်ဟုဆိုအပ်သောယာရုနိုင်ထားခြင်းဟုဆိုအပ်သောသွန်းလောင်းခြင်းဖြင့်ပညာရှိဘွဲပေါ့အဲ့ဒီပညာရှိဘွဲပေးတဲ့ခြင်းကစားပြီးတော့သူ့ကိုမာဂောဝိနာလို့ခေါ်တာဘိသိတော်သောလောင်းအာပြီတော်ပြေမနောပုံနာသည်ဟောသည်ဖြစ်ခဲ့ပြီတဲ့စတမ်းမံစကားတော့ပကတိယပကတိအပြင်အတ္တပြေမနတ္တထူပြမဤနာမအမည်သည်အညတိဝါခောဝိနာမဓမျိုးတို့ဘာတခြားသောဇောတိပါလဟူသောအမည်သာလင်ဟောသည်ဖြစ်ခဲ့ပြီတကယ်တော့ခောဝိနာဆိုတဲ့နာမည်ကဒီယာဓုတွေပေးထားတဲ့သူယာဓုတစ်ခုပဲသို့သောသူရဲ့နာမည်ကတော့ဇောတိပါလပဲတဲ့မာခောဝိနာဒီပုံနိုင်မှာကောဒီဇောတိပါဠိလွတ်လင်းဆိုတာရှိတယ်ဆိုတော့အကြောင်းပြောပြတာအဲ့ဒါအဘိဓိသုံးတဲ့အချိန်ကစားပြီးတော့ဂောဝိနာဂောဝိနာဆိုပြီးတော့ခေါ်တာဇောတိပါဠိဆိုတဲ့ဒီနာမည်ကသူကသူရဲ့ငဲနာမည်ပေါ့ငဲနာမည်ကျတော့သူကဘာလို့ဇောတိပါဠိလို့ခေါ်တော့ခေါ်လဲဆိုတဲ့အခါကျတော့ဇောတနာဒောဇလက်နဲ့တို့ကိုပြောင်းလဲစီစီဖြစ်ကြအောင်လောက်ပါဠနာဒောဇမင်းမနိုင်ရှင်ရသောတ ত্ত্ব ဝါအပေါင်းကိုအကျိုးမဲ့မှာစောင့်ရှောက်နိုင်သည်ဖြစ်ကြမှာကောင်းဇောတိပါလောဇောတိပါလဟုသောဇောတိပါလမည်ရှိသောမာနောလူလွင်မျိုးသည်ဟောသည်ဖြစ်ခဲ့ပြီတဲ့ဘုရားလောင်းတော်ကြီးအကြောင်းပြောနေတာအဲ့တော့ဘာလို့ဇောတိပါလလို့ခေါ်တာလဲဆိုတဲ့အခါကျတော့လက်နဲ့တီမွေးလာတဲ့အချိန်ကတော့လက်နဲ့တီတောက်ပြောင်နေတယ်ဒါလည်းမကဘူးရှင်မင်းနဲ့အတူတိုက်စုပြီးသားဘယ်လိုပုံကူမျိုးရဲ့အကျိုးမဲ့ကူမှမဖြစ်စေဘဲနဲ့အဲ့ဒီပုံကူကြီးအားလုံး
မရေမတွက်နိုင်တဲ့ပုံစံတွေရဲ့အကျိုးရလတ်များကိုစောက်ရှောက်နိုင်တဲ့သူတော်ကောင်းပုဂ္ဂိုလ်မလို့သူ့ကိုဇောတိပါဠလို့ခေါ်တာတဲ့အဲ့ဒီဖြစ်ခြင်းဖြင့်အဲ့ဒီမာဒီဇောတိပါဠဆိုတဲ့နာမည်ကအဲ့ဒါတတ္တမာနဝကသာထိုလူလင်ငယ်ဤဇာတိသတိသေးဖွာမြာနေမှာအဘဝုဒ္ဒဏီအလုံးစုံသောလက်နဲ့တို့သည်ဩဇောတိန်သူရောင်တဝင်းဝဲအမောင်ခင်းအောင်ပြောင်းလဲတတ်ပါကြကုန်ပြီအဲ့ဒီဒီဂောဣနာပုံနာကြီးရဲ့သားဂောဣနာပုံနာကြီးရဲ့သားဖြစ်တဲ့ဒီဇောတိပါဠလူလင်လင်မွေးတဲ့ချိန်ခါတော့ကတဏ္ဍာရလုံးမှာရှိနေတဲ့လက်နဲ့တည်းကမိတွေထားတော့ကြတယ်အယောင်တွေတဝင်းဝဲပေါ့မိထားတော့တယ်တော့မဟုတ်ပါဘူးအယောင်တွေတဝင်းဝဲနဲ့အယောင်တွေပြောင်းကြတယ်ရာဇာပြီတိသံပတိမင်းသည်လေပိစုသသမေအမောင်ကိုပြအလင်းရောက်သည်မောသောကာနီအာလင်းကြီးအချင်းကနအတ္တနောမိမိမင်္ဂလာဝုဒ္ဓံမင်္ဂလာလက်နဲ့လို့ခေါ်တဲ့တန်လျက်ကိုဝါနဲ့သုံးတော်သားကိုအဲပပ္ပိပိစလိတံရောင်တဝင်းဝင်အမောင်ခင်းအောင်ပြောင်းလဲတော်ပါသည်ကိုတည်သွားမြည်၍ဝါမြင်းကြီးရှိတော်ပြီးတော့ကြသည်ဟောတော်ပြည့်အထာတိရလေအဲ့ဒါဒီမင်းသားလေးမွေးတဲ့အခါကျတော့ဂောဝိနရဲ့ပုံနာကြီးရဲ့သားဇောတိပါဠလူလင်လေးမွေးလာတဲ့အခါကျတော့အဲ့ဒီဇောတိပါဠလူလင်လေးမွေးတဲ့အချိန်ကမှပဲလက်နဲ့တရားတစ်ခါတည်းအယောင်တွေထွက်ပြီးတော့အဲ့လိုထွက်လာတာဒါလည်းနားလို့ဆိုတော့မဟုတ်ဘူးနန်းတော်မှာရှိနေတဲ့ဒီသံပတိမင်းကြီးရဲ့သူဒီအများရန်ကိုင်နေတဲ့လက်သုံးတော်ဓာတ်ကလည်းအယောင်တွေတော်လက်လက်ဝင်းနေတာတခါမနဲ့ခင်းကြတော့သူမြင်တာမြင်တဲ့အခါကျတော့ဂောဝိနာပုံနာကြီးကလည်းမနဲ့ခင်းသူအဲ့လှုပ်ရှားခိုင်းစရာတွေရှိပြီးတော့စောစောကပဲမင်းခစားပြီးတော့အဲ့မင်းနန္ဒောရောက်သွားတဲ့အခါမှာဘုရားဒီရှင်မင်းကိုမေးတာပေါ့အဲဘလို့မေးလဲဆိုတော့မဟာဝိဝိနောဘောမာဂောဝိနပုံနာတိပါတော့ပါသောသောကသာလေရာဇုပဒာနံမင်းခသယအယသူဝါမင်းကစဉ်ကျုံကခန္ဓဝါသွား၍သုခတည်ရန်ချမ်းသာစွာအိယချင်းကိုပုတ်စီမေးပြီရှင်မင်းကိုမေးတာပေါ့ရှင်မင်းကြီးညာကောင်းအောင်အိပ်ပြောရလားလို့မေးတော့ရှင်မင်းကရာဇာမင်းဒီအာစိယဆရာတဲ့ဘင်းကကုတော့အဘဲကြောင့်အဘယ်ကြောင့်ကြောင့်ဒုက္ခတရားချမ်းသာစွာအဲ့ရဒီအတ္တိရှိနေပါနဲ့ငါဘာကြောင့်အိတ်မပြောဘူးညဘာကြောင့်ချမ်းသာသာအိတ်မပြောဘူးဆိုတဲ့ကြောင့်အဲ့ကြောင့်မှ तू ကဘာပြောလဲဆိုတော့ငါရဲ့လက်သုံးတော်ဓာကြီးဟာပြောင်းတလက်လက်အယောင်တွေထွက်နေတယ်ဒါကြောင့်ငါစိုးရိမ်နေဆိုပြီးတော့အဲ့ဒီမာဂောဝိနာဂောဝိနာပုံနာကြီးကိုပြောတယ်ပြောတဲ့အခါကျတော့ဂောဝိနာပုံနာကြီးကရှင်မင်းများတဘာမှမကြောက်ကြပါနဲ့ဘုရားကျွန်တော်မျိုးမှာမင်းညာကသားတယောက်ဖွားမြင်ပါလေအဲ့ဒီသားတယောက်ရဲ့အာနုဘောကြောင့်တနိုင်ငံလုံးမှာရှိနေတဲ့လက်နဲ့တရားအဲအယောင်တွေတောက်ပြောင်ပြီးတော့ဒီလိုနေပါလေလို့သရုပ်တင်တဲ့ခါကျတော့ရှင်မင်းကအဲ့ဒီကုမာရသရုပ်သားလေးအငါ့ကိုမြန်ဆန့်ကျင်ပဲညာသူလောက်ကြမှာလားလို့ဆိုပြီးစိတ်ကအဲ့ဒီလိုစိတ်ထဲမှာတွေးကြံပြီးတော့ကာတဲ့ဒီဟိုကြောက်နေတာပေါ့ကြောက်တဲ့အခါကျတော့ဘုန်းသားကြီးကမိတယ်ရှင်မင်းများဘာမှမကြောက်ပါနဲ့ရှင်မင်းဘာမှအကျဉ်းစီမလုပ်ပါနဲ့ဘာမှမကြောက်ပါနဲ့ဒီလိုကြောက်ရွံ့ခြင်းကိုဒီကျွန်ုပ်ရဲ့သားလေးကပြုလုပ်မှာမဟုတ်ပါဘူးတဲ့မင်းကပြောဆိုတဲ့အခါမှာဒီဟောဝိနဘုန်းသားကြီးကဘာမှမကြောက်ပါနဲ့တဲ့ဒီကျွန်ုပ်ကမွေးတဲ့သားလေးဟာအသင်မင်းကြီးနဲ့တိုက်သူပြည်သားတွေကိုပြန်မပြီးတော့ဒုက္ခပေးမယ်သားမဟုတ်ပါဘူးတဲ့ဇဘူရီကျွန်းတစ်ခုလုံးမှာဒီတားတော်နဲ့တူတဲ့ပညာရှိပုဂ္ဂိုလ်ဘယ်လိုမှမရှိနိုင်ပါဘူးတဲ့ပညာရှိပုဂ္ဂိုလ်တယောက်မွေးဖွားလာတဲ့အတွက်ကြောင့်ဒီလူတွေဖြစ်တာပါဒါမှမဟုတ်တပည့်ဘုရားတပည့်တော်ရဲ့သားလေးဟာဒီလူပေါင်းကိုကယ်တင်မဲ့အဲပုဂ္ဂိုလ်ပညာရှိပါပဲဆိုပြီးတော့အရှင်ဘုရားတို့ရဲ့ဒီကိစ္စလေးကိုလည်းပဲအကုန်လုံးဆောက်ရှောင်မဲ့တိုင်းသူပြည်သားတွေရဲ့အဲအကျိုးတွေကိုပျက်စီးအောင်တော့မဲ့သားမဟုတ်ပါဘူးတဲ့ဒီသားလေးမွေးလာတာကတန်းသူပြည်သားလေးနဲ့တကွာအကုန်လုံးတကဘာလုံးမှာရှိနေဇဘူတွေကျွန်းတကျွန်းလုံးမှာရှိနေတဲ့အကုန်လုံးဘယ်လိုပုဂ္ဂိုလ်မျိုးကိုမဆိုအကျိုးမဲ့အောင်ပြုမဲ့ပုဂ္ဂိုလ်မဟုတ်တဲ့ပညာရှိဖြစ်ပါလိမ့်မယ်လို့ပြောတဲ့ခါကျတော့ရှင်မင်းကအေးဒီလိုဆိုရင်တော့ကောင်းပါသေးရဲ့ဆိုပြီးတော့ရှင်မင်းကနှစ်သက်အားရပြီးဘာပေးလိုက်လဲဆိုတော့အသပြားတစ်ထောင်တနေ့တနေ့ကိုဒီကလေးသုံးဖို့အတွက်ဒီနိုဘူးပေါ့နိုဘူးမုံဘူးပေါ့လေတနည်းအားဖြင့်ပြောရင်ခုခေတ်မှာတော့မုံဘူးခေါ်တာပေါ့ဒီကလေးလေးကိုမွေးမြူဝဲအတွက်ဆရာဒီတထောင်တော့ကိုယူသွားပြီးတော့ဒီကလေးလေးကိုကြီးမင်းအောင်စောင့်ရှောက်ပါဒီကလေးလေးကြီးမင်းတဲ့အခါကျတော့ကျွန်ုပ်ကိုဒီနတ်တော်တဲ့ကိုခေါ်လာပါဆိုပြီးတော့အဲ့ဒါကလေးကိုစောင့်ရှောက်တယ်
အဲ့လိုကလေးလေးဆောက်ရှောက်တဲ့အခါကျတော့မင်းသားလေးရတယ်တဖြည်းဖြည်းအသက်အရွယ်ရောက်လာတဲ့အခါကျတော့နောက်ဆုံးပေါ့လေဒီအရွယ်ရောက်လာတဲ့အခါမှာအရွယ်ရောက်လာတဲ့အခါကျတော့ဒီအဲသူ့ရဲ့စက်ချောင်းနဲ့သား၁၉နှစ်သားအရွယ်ပြောရမှာပေါ့အဲ့ဒီလိုရောက်လာတဲ့အခါကျတော့ဒါဒီလက်နဲ့တည်းဟာတောက်ပြောင်တဲ့အတွက်နောက်တကဒီမင်းနဲ့တကွမနိုင်ရှင်ရတဲ့အတိုင်းအတာမရှိတဲ့ဘုဟုသရဝါပေါင်းတွေကိုအကျိုးမဲ့မှာဆောက်ရှောက်နိုင်တယ်စွန့်နိုင်တဲ့အတွက်ကြောင့်သူ့ကိုဇောတိပါလာဆိုပြီးတော့နာမည်ပေးထားတာပါဆိုပြီးတော့အဋ္ဌကထာဆရာကချက်ပြတယ်ဒါကြောင့်ဒီမာဂောဝိနာမင်းကြီးမှာမာဂောဝိနာမင်းကြီးမှာဒိသမတိမာကဒီရေနုလို့ခေါ်တဲ့သားတော်ရှိတယ်အဲမာဂောဝိနာမာကဇောတိပါလာလို့ခေါ်တဲ့သားရှိတယ်အဲ့ဒီသားနဲ့တကွဒီဇောတိပါလာလူနေနဲ့မင်းသားနဲ့ဇောတိပါလာလူနေနှစ်ယောက်ပေါင်းအကြောမင်းသား6ယောက်အလုံး8ယောက်တွေဟာတငယ်ချင်းအပေါင်းအဖော်တွေဖြစ်ကြတယ်ဒီလိုပဲငယ်ငယ်ချင်းတွေဖြစ်ကြတဲ့ခါကျတော့ဒီလိုအရွယ်ရောက်လာတဲ့ခါမကြမိမှာဖားခင်ဖြစ်တဲ့မဟာဂောဝင်ဘောဝင်နာပုံနာကြီးကွဲလွန်သွားတယ်ဂောဝင်နာပုံနာကြီးကွဲလွန်သွားတဲ့ခါကျတော့အဲ့ဒီဂောဝင်နာပုံနာကြီးကွဲလွန်သွားတဲ့ခါမှာတိတ္တပတိမင်းကစိတ်ထဲမှာငိုကြွေးမိတန်းနဲ့တဲ့ဘလို့ငိုကြွေးမိတန်းလဲဆိုတော့ဩအမှုတွေမှတ်တယ်မူတော်တို့မှတ်တော်တို့သိကြည့်ကြပါဦးငါတို့အလုံးစုံသောကိစ္စကိုငါတို့တိုင်းရည်ပြည်ရာကိစ္စတွေမှာဒီဂောဝိနပညာရှိကြီးကိုလွှဲအပ်ထားပြီးတော့ကာမဂုဏ်၅ပါးတို့ဖြင့်ပြည့်စုံနေတဲ့အရာရာမှာပြည့်စုံပြီးတော့ငါတို့ခံစားပြီးတော့ငါတို့တိုင်းပြည်မှာပျော်ပျော်ရွှင်ရွှင်နဲ့နေထိုင်ရတယ်အခုတော့ဒီအမတန်မှပညာရှိတဲ့ပုံနာကြီးကိုယ်တော်ဆုံးရှုံးသွားပြီတို့တိုင်းပြည်မှာပညာရှိတယောက်ဆုံးရှုံးသွားပြီဆိုပြီးတော့ရှင်မင်းရဲ့လောက်တဲ့ပုဂ္ဂိုလ်ကဒါကလည်းစိတ်ထိတ်မှမချမ်းမသာဖြစ်ပြီးတော့ဂောဝိနာပုံနာကြီးလွန်သွားပြီပညာရှိကြီးတယောက်တို့တိုင်းပြည်မှာတော့ဆုံးရှုံးသွားပြီဒီပညာရှိကြီးရှိတဲ့အတွက်ကြောင့်ငါတို့ဟာကာကဝံ၅ပါးအာယုန်တရားတွေကိုပြည့်ပြည့်စုံစုံခံစားရပြီးတော့ချမ်းချမ်းသာသာနဲ့ကမ္ဘာလည်းမျက်နာမငယ်ရအောင်ဒီပညာရှိကြီးကြောင့်အကြံလေးပေးပြီးတော့ဒီပညာရှိကြီးရဲ့လမ်းညွှန်ချက်တွေနဲ့ငါတို့တိုင်းပြည်မှာနေရတာပျော်ပျော်ရွှင်ရွှင်နဲ့နေရတာအခုတော့ငါတို့ခိုးကိုရမယ်ပြီဆိုပြီးတော့ငိုကြွေးတယ်ငိုကြွေးတဲ့အခါကျတော့တားတော်ဖြစ်တဲ့ရေနုမင်းသားတိတ္တံပတိကိုသူ့ရဲ့ဖခင်အမိတော်ကိုရှောက်တယ်ဘယ်လိုရှောက်လဲဆိုတော့ဖခင်မိတော်မင်းကြီးတဲ့အရှင်မင်းကြီးဟာဒီမာဂောဝိနပုံနာပညာရှိကြီးကွယ်လွန်သွားတဲ့အတွက်ကြောင့်ငိုကြွေးမနေပါနဲ့တဲ့အရှင်မင်းမြတ်ဒီဂောဝိနပုံနာရဲ့တားဖြစ်တဲ့ခုနဇောတိပါလာလူလင်ဆိုတာကျွန်ုပ်ရဲ့တားတော်ရဲ့တငယ်ချင်းရှိပါတယ်အဲ့ဒီပုဂ္ဂိုလ်ကတော့သူ့အဖေတဲ့တောင်မှပညာလည်းရှိတယ်အဖတဲ့တားပြီးတော့အမှုတွေကိုလည်းပဲမြင်နိုင်စွာရှိတယ်သူ့အဖညွန်ကြားခဲ့တဲ့အမှုကိစ္စမှန်သမျှကိုအဲ့ဒီဇောတိပါလာလူလင်ကအကုန်လုံးအဖေခြေရာနင်းနိုင်ပါတယ်ဆိုပြီးတော့ရှောက်ရှောက်တဲ့အခါကျတော့ရှင်မင်းကသားတော်မင်းပြောတာဟုတ်ရဲ့လားလို့မေးတဲ့အခါကျတော့တခါလဲမင်းသားကိုမေးတဲ့အခါကျတော့အာဖခင်မီတော်မင်းကြီးကျွန်ုပ်ဟာကျွန်ုပ်ရဲ့အဲဘုရားတပည့်တော်ရဲ့ကျွန်တော်မျိုးရဲ့တငယ်ချင်းဖြစ်တဲ့အတွက်ကြောင့်ဟာဒီဇောတိပါလာလူနဲ့ဟာဒီသူ့အဖေပုံနာကြီးဂောဝိနာပုံနာမာဂောဝိနာပုံနာကြီးရဲ့ကားတဲ့ဒီပညာတွေကိုအကုန်ရယူထားတာပါဗျာသူတဲ့တားပါတယ်အဖတဲ့တောင်တားတယ်ပညာရှိပါပဲဗျာအဖကနေပြီးတော့ဒီအမှုဒီအမှုဒီကိစ္စတွေကိုညွှန်ကြားပြတာပေးပြီးတော့သင်ကြားပေးထားတဲ့အတွက်ကြောင့်အလုံးစုံဒီနဲ့ပြည့်စုံတဲ့အလုံးစုံဒီပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဗျာဆိုပြီးတော့အဲ့ဒါသူ့အဖေကိုရှောက်ထားတယ်အဲ့ဒီလျှောက်ထားတဲ့အကြောင်းတွေကိုဒီသနေကုမာရမြမကြီးကတာဝန်သာနတ်တွေကိုဟောပြနေချင်းနသာတို့တဲ့အဲ့ဒီအချိန်ခါတော့ကဒီတိတံပတိမင်းဟာမင်းကြီးတယောက်ကိုအမိတ်ပေးတယ်သူ့ရဲ့ဒီနန်းတွေရဲ့အမတ်တယောက်ကိုအာတဲ့လာခဲ့ဇောတိပါလာလူလင်နံကိုသွားအဲ့ဒီဇောတိပါလာလူလင်ကိုဒီလိုဒီလိုပြောအရင်ဇောတိပါလာလူလင်ကောင်းသောမင်္ဂလာရှိတဲ့ပုဂ္ဂိုလ်ဖြစ်ပါစေတိတံပတိမင်းကအသင်ဇောတိပါလာလူလင်ကိုခေါ်ခိုင်းပါလေတိတံပရိမင်းကအသင်ဇောတိပါလာလူလင်ကိုတွေ့မြင်လိုပါတယ်လို့သွားပြောကြည့်ဆိုပြီးတော့ဒါအမင်းတော်ချမ်းမြတ်တော်သွားခေါ်ခိုင်းတယ်အ
အဲ့ဒါခေါ်ခိုင်းတဲ့အခါကျတော့ယောက်ျားကလည်းကောင်းပါပြီရှင်မင်းကြီးဆိုပြီးတော့တိတံပရိမင်းကိုဝန်ခံပြီးတော့ဇောတိပါလာလူလင်ထံသွားဇောတိပါလာလူလင်ကိုစကားသွားပြောတယ်ခုနပြောတော့မင်္ဂလာပါပေါ့ကောင်းခြင်းမင်္ဂလာနဲ့ပြည့်စုံပါစေတိတံပရိမင်းဟာအသင်ဇောတိပါလာလူလင်ကိုခေါ်ခိုင်းပါလေတိတံပရိမင်းကအသင်ဇောတိပါလာလူလင်ကိုတွေ့ပြန်လိုပါလေတိတံပရိမင်းကြီးကဒီဇောတိပါလာလူလင်ကိုတွေ့ပြန်တဲ့အတွက်ကြောင့်ခေါ်ခိုင်းပါလေလို့ပြောတဲ့အခါကျတော့ဇောတိပါလာလူနေကကောင်းပါပြီဆိုပြီးတော့မင်းကြီးယောက်ျားကိုပြန်ပြောပြီးတော့ဝန်ခံပြီးတော့တိတံပရိမင်းထံသွားတိတံပရိမင်းနဲ့စကားတွေဝမ်းမြောက်ဝမ်းသာတွေပြောပြီးတော့အမတ်ရွယ်အောင်မေွယ်ဒီသူ့ရဲ့အဖေရဲ့အကြောင်းအရာတွေနဲ့တကွအမတ်ရွယ်အောင်မေွယ်တွေကိုပြောပြီးတော့နေထိုင်နေတယ်တဲ့အဲ့ဒါကိုအထက်ကထာဆရာကဘာပြောလဲဆိုတဲ့အခါကျတော့အထက်ကထာဆရာကဘာပြောလဲဆိုတော့အခါကျတော့ဒီသူတို့ဘာတွေရဲ့အကျိုးတရားတွေကိုပြုလုပ်နိုင်စွမ်းနဲ့ဒီပညာရှိနဲ့ပတ်သက်လို့ဒီအကြောင်းအရာတွေကိုဟိုဇောတိပါလာလူနေရဲ့အကြောင်းတွေကိုလည်းသိထားတယ်သိထားတဲ့တရားဒီဇောတိပါလာလူနေဟာအများအကျိုးကိုဆောင်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်သူ့ကိုယာရုပေးနေတာပေါ့ယာရုပေးနေတဲ့အခါကျတော့သွားပြီးတော့ပြောတယ်တဲ့ဒီဟိုဒီမင်းကြီးတရားကိုမင်းကြီးတရားကိုသွားသွားအဲဒီသီတံပတိမင်းကြီးကခေါ်ခိုင်းတယ်လို့ဆိုပြီးတော့ခေါ်ခိုင်းတဲ့အခါကျတော့ကောင်းပါပြီဆိုပြီးတော့ဒီဟိုစကားတွေပါလေပြောရတာပေါ့လေဘယ်လိုပြောရလဲဆိုတော့ဒီဘဝတစ်ဝါးပြောင်းသွားခြင်းအကြောင်းလေးပေါ့လေဒီသင်္ခါရတရားလေးရဲ့အမြဲဘုံလေးကိုပြောတာပေါ့အဖေသူ့အဖေဆုံးသွားတဲ့ဟာမဟာရာဇာမြတ်သောမင်းကြီးသူကဘာပြောလဲဆိုတော့ဒီမင်းကြီးကသူကယာရုပေးခြင်းတာဒီဇောတိပါဠိကိုယာရုပေးခြင်းတဲ့အခါကျတော့ဟိုတဲ့ကိုဒီငါယာရုပေးမယ်ဒီယာရုကိုသင်ယူပါလို့ပြောတဲ့အခါကျတော့အာရှင်မင်းကြီးကျွန်တော်နဲ့မသိတော့ပါဘူးအဲ့ဒီလိုစိတ်ထဲမှာကျွန်တော်တဲ့တော်တဲ့ပုံကိုယ်လေးကိုပေးပါဆိုတဲ့အခါကျတော့အာဒါလေမဟုတ်ဘူးတခါလေသူကပေးမှာဘာလို့လဲဆိုတော့ဟိုသူ့အကြောင်းကိုသိပြီးသားသူ့အဖေအကြောင်းကိုသိပြီးသားအဖေကတော်တဲ့အခါကျတော့ဒီသားသမီးလည်းတော်မှာပဲဆိုတာသူ့သားကပြောပြထားလို့သိတယ်ဒါကြောင့်ဒီတက္ကရာဆရာကအဲ့ဒါတွေကိုပြောပြတယ်ဘယ်လိုပြောပြလဲဆိုတော့အဖေကတော်တဲ့ခါကျတော့တန်ဇောတိပါလံထိုဇောတိပါလာလူတွေကိုဒိတ်သွားမြင်ကိုဤတုဒ္ဓစိတ်ဓာတ်နှစ်သက်အာရသောစိတ်ရှိကောင်းသောတွားဖြစ်ကုန်၏ဂောဝေနောပြမနောကိုခေါ်လိုက်ခိုင်းဆိုပြီးတော့ပြောတယ်တဲ့ဆိုလိုက်တာပိဏ္ဍဇာတဆိုတဲ့ဒီအကြောင်းကိုပြောရမယ်ဆိုရင်ဣဒ္ဓတမနဝတသောဇောတိပါလာလူလင်ပိတာဘာဖြစ်သောပြေမနောပုံနာတိခောဝိနောခောဝိနမြည်သည်ဝါပညာကိုရရှိတတ်တဲ့ပုဂ္ဂိုလ်မြည်သည်ဩဝတ္တဖြစ်လေသောတကားဘောအချင်းတို့အမတ်တို့ပုံတော်တာဖြစ်သောအယံပဏ္ဏဤပြေမနောဤဇောတိပါလာလူလင်သည်ကမဟာခောဝိနောမဟာခောဝိနမြည်သည်ဟာမြတ်သောပညာရှိပညာကိုရရှိသောပုဂ္ဂိုလ်မြည်သည်ဩဝတ္တကောင်းလေစွာတကားအံဩပြီစွာတကားလို့မာဂောဝိနပုံနာကြီးကတကားလေအဲဘောဒီတိသံပတိမင်းကြီးကဒီဇောတိပါဠိလူတွေကိုအဲ့ဒီမှာသူ့ရဲ့အဖေရာဓုကိုသူကနှစ်သက်အနှင်းလိုက်တာပေါ့နှစ်သက်ပြီးတော့အနှင်းလိုက်တဲ့အခါကျတော့ဂောဝိနမာဂောဝိနဘွဲ့ရာဓုဘွဲ့ရာဓုကိုပေးလိုက်ပေးလိုက်တဲ့အခါကျတော့ဇောတိပါလာလူနဲ့ဒီပြောတဲ့ပြောပြီးတဲ့အခါကျတော့တိသံပရပင်ရတတိယမှာထားပြီးတော့ဇောတိပါလာမှုလူနဲ့ကိုပြောတယ်အသင်ဇောတိပါလာလူနဲ့တဲ့သင်ဟာသင်ပြီးသင်ကြားပြီးတဲ့ပညာတွေနဲ့တော့ငါတို့မှားနေငါတို့ညင်ကြားဆုံးမပါတဲ့ငါတို့ဆုံးမရင်သင်မငင်းဆံပါနဲ့သင်ကိုသင်ရဲ့အဖေရာမှာထားပြီးတော့မာဂောဝိနာပရောဟိယာတုခန့်ပါတယ်ဆိုတဲ့အခါကျတော့တကယ်လေဒီသောတိပါဒလူတွေကကောင်းပါပြီရှင်မင်းကြီးအဲ့လိုဆိုလို့ရှင်တိတံပရပင်းကိုကောင်းပါပြီကျွန်တော်ရဲ့အဖေရာဓုကိုရမယ်ဆိုရင်ကျွန်တော်ယူပြရယူပါမယ်ဆိုပြီးတော့နောက်ဆုံးဝန်ခံပြီးတော့သူ့ရဲ့အဖအရာမှာထားပြီးတော့ပရောဟိတ်ကြီးနေရာမှာတခါလေရာဓုခန့်လိုက်တယ်အဲ့မှာဟောနာပရောဟိတ်ရာဓုခန့်တဲ့နေရာမှာသူ့ဖေနေရာမှာထားပြီးတော့သောတိပါဒလူတွေဟာဒီဖေရှင်မင်းနဲ့ရှင်မင်းကိုအာဂေညံကြဆုံးကဆုံးမခဲ့ပြီးတော့တိုင်ပီယာကိစ္စတွေအဝဝတွေလူမှုနေရာကိစ္စအဝဝတွေစတဲ့ကိစ္စအဝဝတွေကိုညွန်ကြဆုံးမပြီးတဲ့အာဂေမဆုံးဒီ
ညညဆုံးမရုံနဲ့မကဘူးဖခင်လက်ထက်တုန်းကမညံကြမဆုံးမကြီးကမခဲ့ရသေးတဲ့အမှုကိစ္စလုပ်ငန်းကိစ္စအမှန်မှန်မြကိုလည်းသူကညံကြဆုံးမတယ်ဒီလိုလို့ရင်ဒီလိုဖြစ်နိုင်တယ်ဒီလိုလို့ရင်ဒီလိုမဖြစ်နိုင်ဘူးဆိုပြီးတော့ဖခင်လက်ထက်တုန်းကမဖြုံးမဆုံးဖြတ်ခဲ့ရသေးတဲ့မညံကြခဲ့ရသေးတဲ့အဲမတင်ပေးခဲ့ရသေးတဲ့ဒီကိစ္စတွေကိုလည်းတိုင်းပြားကိစ္စတွေကိုသူကပဲစီမံညွှန်ကြားပေးတယ်။ဖခင်ကြီးပြည်ပြည်ရဲ့ရှင်မင်းရဲ့လုပ်ငန်းဆောင်တာတွေကိုလည်းသူကပြည်စီအောင်စီရင်ပေးတယ်။ဖခင်ကြီးစီရင်လို့မပြီးခဲ့တဲ့လုပ်ငန်းတွေကိုလည်းသူကပြည်စီအောင်လုပ်ခဲ့ပေးတယ်တဲ့။လုပ်ခဲ့ပေးတဲ့အခါကျတော့လူတွေကဘယ်လိုဖြစ်ကြလဲဆိုတော့အာမိတ်ဆွေတို့ဟောဒီပါရလူတွေလို့ခေါ်တဲ့ဒီအခုပုံနာအစ်စ်ဖြစ်တဲ့မာဂောဝိနပုံနာဒီဟာအမတ္တမချီးကျူးစရာပဲအဖေရတောင်သားတဲ့မာဂောဝိနပုံနာကြီးပဲတဲ့မာဘောဝိနပုံနာကြီးပဲအဖေရသားတဲ့သားပဲဆိုပြီးတော့တကားတဲ့လူတွေကချီးကျူးကြတယ်အဲ့ဒီဇောတိပါဠလူတွေကိုလူများကချီးမွမ်းကြတယ်အတွက်ကြောင့်ဇောတိပါဠလူတွေကိုအဲ့ဒီချိန်ကစပြီးတော့ဂောဝိနဂောဝိနကနေပြီးတော့မာဂောဝိနဆိုပြီးတော့နာမည်ကြီးပေးပြီးတော့နာမည်ကြီးတွင်ကျလာတယ်တွင်ကျလာတဲ့ခါကျတော့အဲ့ဒီမာဂောဝိနဆိုတဲ့ပုံနာဖြစ်လာတာပေါ့လေအသက်တာငယ်ပေမဲ့လို့ဒီပုံနာရာထူးကြီးပညာရှိရာထူးကြီးကိုရလိုက်တဲ့ခါကျတော့အဲအဖေတဲ့တော်တဲ့ပညာရှိတယောက်ကိုတော့တို့ရလိုက်ပြီဆိုပြီးတော့အဲ့ဒီလိုမာဂောဝိနဒါဘွယ်ထူးကိုရပါအဲ့တော့ဒီတာနေကုမာရဂျမားကတောင်ရင်သာနတ်တွေဟောပြတဲ့အချင်းတို့တဲ့အဲ့ဒီနောက်မှာမာဂောဝိနဒီမာဂောဝိနပုံနာကခုနပြောခဲ့တဲ့မင်းသား6ယောက်တည်းထံသူရဲ့တငယ်ချင်းတွေထံသွားပြီးတော့မင်းသားတွေကိုသူကဘာလို့ပြောလဲဆိုတော့တငယ်ချင်းတို့တဲ့တငယ်ချင်းတို့သူရဲ့သားပေါ့နော်မင်းသား6ယောက်သွားတယ်တငယ်ချင်းတို့တင်းနာတငယ်ချင်းတို့ရဲ့အဖေဖြစ်တဲ့ဒီသာပတိမင်းကြီးကတော့အိုမင်းရေော်နေပြီတဲ့အသက်အရွယ်အပြင်လည်းကြည်ပြီးနောက်ဆုံးချိန်ရောက်နေပြီတဲ့အသင်တို့ဟာအရှင်မင်းသားတို့ဟာဘယ်သူကိုအသက်ရှင်တဲ့ကာလအထိဘယ်သူဟာဘယ်လောက်အထိအသက်ရှင်မယ်ဆိုတာမသိနိုင်ဘူးတဲ့ဒီသာပတိမင်းကွယ်လွန်လို့ရှိရင်မင်းမြောက်နိုင်ခွင့်ရှိတဲ့မင်းမြောက်ခွင့်ရှိတဲ့ရေနုမင်းသားကိုမင်းဖြစ်မှာဘိသိက်သွန်းမှာဆိုပြီးတော့သူကအဲ့ဒါပြောတယ်အကြောင်းအရာရှိတယ်ပေါ့နော်အဲ့တော့အရှင်မင်းသားတို့လာကြတဲ့ရေနုမင်းသားထံကပ်ပြီးတော့ရေနုမင်းသားကိုငါတို့ပြောဆိုကြမယ်ဆိုပြီးတော့ပြောတဲ့ခါကျတော့အကျွန်တော်တို့ကရေနုမင်းသားကိုချစ်လဲချစ်တယ်ခင်လဲခင်တယ်တငယ်ချင်းလဲဖြစ်တယ်အတွက်ကြောင့်အဲ့ဒီရေနုမင်းကြီးကိုအပေါင်းအဝဖြစ်နေတဲ့ကုဏမင်းသားတွေကတကယ်လည်းပြောကြတာပေါ့လေမုံလဲမမုံနိုင်ကြဘူးသူနဲ့တူနဲ့တူတယောက်နဲ့တယောက်အဲကိုင်းကျုံးမိကျုံးကိုင်းမိဆိုတာလိုပဲချစ်ခင်တဲ့ပုံစံကြီးဖြစ်ကြတဲ့ခါကျတော့အဲ့ဒီရေနုမင်းသားကိုချက်တဲ့အရှင်တဲ့မင်းသားချမ်းသာလို့ရှိရင်အချင်းမင်းသားချမ်းသာရင်ကျွန်တော်တို့လည်းချမ်းသာမှာပဲအချင်းမင်းသားရှင်းရင်ကျွန်တော်တို့လည်းဆင်းရဲမှာပဲတဲ့အခုတော့ဘာသမီးတော်ဖြစ်တဲ့တိတံပရိမင်းကြီးကအိုမင်းရေရော်နေပြီးအရွယ်လွန်နေပြီးအဆုံးပိုင်းကိုရောက်ပြီးဒါကြောင့်မလို့အချင်းမင်းသားတဲ့အသက်ဆိုတာဘလောက်တိုင်းတားကြီးနေရမယ်ဆိုတာမသိနိုင်တဲ့အတွက်ကြောင့်တိတံပတိမင်းကြီးနိုင်ရွာဆန်းလို့ရှိရင်မင်းမြောက်နိုင်ခွင့်ရှိတဲ့အရှင်လေနုမင်းသားကိုမင်းဖြစ်ဘိသိက်သွန်းပြီးတော့ဒါမင်းဖြစ်မြောက်ဖို့ရန်အတွက်အကြောင်းရှိပါတယ်တဲ့ဒါကြောင့်မလို့ရှင်ရေနုမင်းသားမင်းဖြစ်ကိုရရင်ကျွန်တော်တို့ရဲ့စီစဉ်ကိုခေါ်ဝေပြီးတော့ပေးစီလိုပါတယ်ဆိုပြီးတော့သူတို့ကသွားပြီးတော့တောင်းဆိုကြတယ်တောင်းဆိုကြတဲ့အခါကျတော့အဲမင်းသားတွေ6ယောက်ကသွားတောင်းဆိုတဲ့အခါကျတော့ကောင်းပါပြီဆိုပြီးတော့အဲ့ဒီမင်းသား6ယောက်ကအဲမင်းသားကောင်းပါပြီအရှင်ဆိုပြီးတော့မင်းသား6ယောက်တို့ကမဟာခေါဝိနပုံနာကိုဝန်ခံပြီးတော့အဲတငယ်ချင်းဖြစ်တဲ့ရေနုမင်းသားထံသွားချင်းကပ်ပြီးတော့ရေနုမင်းသားကိုပြောကြတယ်ကျွန်တော်တို့ဟာအရှင်ရေနုမင်းကိုချင်းလက်ချစ်တယ်ခင်းလက်ခင်းတယ်ကျွန်တော်တို့ရဲ့အပေါင်းအဖော်တွေလည်းဖြစ်တယ်အမြဲတမ်းအဲကောင်းတာကိုလိုလားနေတယ်တဲ့ဒါကြောင့်အသင်ရေနုမင်းဟာဖခင်တော်ကြီးအသက်အရွယ်ကြီးလာလို့အရွယ်ပေါင်းဆိုင်ရောက်ပြီးဒီနောက်ဆုံးအရွယ်ဖြစ်လာလို့နိုင်ရဆမ်းပြီဆိုရင်အသင်မင်းဒီမင်းဖြစ်မှာဒါကြောင့်အသင်မင်းဖြစ်လို့ရှိရင်ကျွန်တော်တို့ကိုအသင်ချမ်းသာရင်ကျွန်တော်တို့ချမ်းသာမယ်အသင်ဆင်းရင်ကျွန်တော်တို့ဆင်းရဲမယ်ဒါကြောင့်မလို့ဒီအရှင်ရေနုမင်းဟာမင်းဖြစ်ကိုရရင်ကျွန်တော်တို့ကိုလည်းမင်းစီစဉ်တွေကိုခွဲပေးပါဆိုပြီးတော့သွားပြီးတော့ပြောကြတယ်ပြောကြတဲ့ခါကျတော့ကုဏမင်းသားချောင်းကပြောတဲ့ခါကျတော့ကျွန်တော်တို့ရဲ့နိုင်ငံမှာအရှင်တို့ကိုထားပြီးတော့အခြားဘယ်သူမှကျွန်တော်ဘယ်သူပေးရမလဲတကယ်တမ်းကျတော့
အသင်တို့သာလည်းရှိတာပေါ့ဒါဖြင့်ငါလာရှင်ပြင်ဖြစ်ရင်မင်းတို့ကိုလည်းစီစဉ်နေခွဲပေးမယ်ဆိုပြီးတော့ဒေနုမင်းသားကပြောတယ်တဲ့အဲ့လိုပြောလို့မကြခင်မှာပဲမကြခင်မှာပဲအဲငါမိုင်းငါရတဲ့စီစဉ်လို့ငါတငယ်ချင်းတွေလည်းရရမယ်ဆိုပြီးတော့စီစဉ်နေခွဲပေးမယ်ဆိုပြီးတော့အဲ့လိုပြောဆိုပြီးသိကာလမကြခင်မှာဖာကမိတော်ဖြစ်တဲ့ဒိသံပရိမင်းကြီးနိုင်ရပါစံသွားတယ်ဒိသံပရိနင်းမင်းကြီးနိုင်ရစံသွားတဲ့ခါကျတော့အရှိမင်းဖြစ်တဲ့ရိနုမင်းသားကိုမင်းဖြစ်ဘိသိက်သွန်ကြတယ်ဒေသူမင်းသားဘိသိက်သွဲပြီးတဲ့မင်းဖြစ်ရောက်တဲ့နေရာကာမုံစီစဉ်နေတဲ့ခံစားပြီးတော့နေတဲ့ခါမှာဒီမာဂောဝိနမင်းသားကခုနမင်းသား6ယောက်ထံသွားပြီးတော့မင်းသား6ယောက်ကိုပြောတယ်တကယ်ချင်းလို့တဲ့ဒိသံပရိမင်းကြီးကတော့နိုင်ပါဆံသွားပြီအခုတို့တငယ်ချင်းဖြစ်တဲ့ရိတုမင်းသားကတော့မင်းအဘိသိက်ခံပြီးတော့ကာမဂုဏ်စည်စိမ်နေနဲ့နေပြီတဲ့ဒါကြောင့်အဲ့ဒီမင်းသားကိုကာမဂုဏ်စည်စိမ်နေနဲ့မူးယင်မေးလျော်နေတယ်ကာမဂုဏ်စည်စိမ်ဆိုတာအမတန်မှလူတွေကိုဖျက်ဆီးနေတယ်မူးယင်စေတယ်မေးလျော်စေတယ်စည်စိမ်ချမ်းသာဆိုတာမေးတော်နေတဲ့အတွက်ကြောင့်ကဲဒါလို့ဆိုရင်သူဘဝမေးနေတဲ့အတွက်ကြောင့်ဘယ်သူဟာဘယ်လိုဖြစ်နိုင်လဲဆိုတာမသိနိုင်ဘူးတဲ့ဒါကြောင့်လို့အသင်တို့လာကြရင်နုမင်းကိုထမ်းသွားပြီးတော့တို့ရင်နုမင်းကိုစကားသမီးပြောကြစို့ဆိုပြီးတော့ခုနမဟာဂောဝိနပုံနာတစ်ဖြစ်လဲဇောတိပါလာလူလည်းကတငယ်ချင်းတွေကိုခေါ်တယ်ခေါ်တဲ့ခါကျတော့တိတံပတိဝယ်လွန်သွားပြီဖခင်မင်းကြီးကိုဝယ်လွန်သွားတဲ့ခါကျတော့တိမင်းကိုဘေးသိမ့်သွန်ပြီးတဲ့ခါကျတော့ရင်နုမင်းကလည်းပဲရှင်းတော့ကပြောခဲ့တဲ့ဒီဝန်ခံရတဲ့စကားရှိတယ်ဒါသူတကယ်လို့တန်းကြီးရရင်တန်းကြီးကိုခွဲပေးပါမယ်ဆိုတာကိုပြောထားတဲ့ခါကျတော့အဲ့ဒီမင်းသားကြောက်ကမာဂောဝိနပုံနာကိုတောင်းပါလိဒီလိုဆိုရင်ကျွန်တော်တို့ဒီရေနုမင်းထံသွားပြီးတော့ဒီကျွန်တော်တို့ယာဒုဌာနန္တရတွေတောင်းရမယ်ဆိုပြီးသွားကြတယ်ရေနုမင်းကလည်းတိတံပတိကွယ်လွန်သွားပြီးဘိသိက်လည်းသွန်ပြီးသူအမတ်ရတယ်သူပြောခဲ့တဲ့စကားတွေကိုမင်းသားကကြတော့မင်းသားတွေကိုသူကသူဝန်ခံခဲ့ဥတဲ့စကားတွေကိုအမတ်ရတဲ့အကြောင်းပြန်ပြောတဲ့ခါကျတော့မင်းသားတွေကအဲ့ဒီဒီမင်းသားတွေအားလုံး6ယောက်ကိုပါလို့လဲဆိုတော့အရှင်မင်းသားတဲ့မင်းသားတွေကိုသူတငယ်ချင်းတို့မြောက်ရက်ကကျေပြတ်နေအတွက်အဲ့ဒီမြောက်ရက်ဟာကျေပြတ်နေအဲ့မြောက်ရက်နေသွားပြီးတော့ဟိုတောင်ရက်မှာလှဲမှုသရံရှိတဲ့ကျွန်တော်တို့ရဲ့နိုင်ငံတော်ရှိတယ်အဲ့ဒီနိုင်ငံတော်ခုနှစ်ပိုင်းအညီမြတောင်းမွန်စွာခွဲဝေပြီးတော့အဲ့ဒီခွဲဝေပြီးတော့ဒီနိုင်ငံကိုခုနှစ်ပိုင်းပိုင်းပြီးတော့အဲ့ဒါခွဲနိုင်မှုရအတွက်ဘသူကဇွမ်းနိုင်လဲလို့မေးတဲ့ခါကျတော့အာရှင်မင်းကြီးအရှင်ရေနုမင်းတငယ်ချင်းဖြစ်တဲ့ရေနုမင်းမာဂောဝိနပုံနာကလွဲလို့အခြားပုဂ္ဂိုလ်ဒီတိုင်းပြည်ကိုခွဲခြားဝေဖန်နိုင်တဲ့ပုဂ္ဂိုလ်မရှိပါဘူးတဲ့ဒါကြောင့်မလို့တိုင်းပြည်ကိုခွဲခြားဝေဖန်နိုင်တဲ့အဲ့ဒီမာဂောဝိနပုံနာကိုပဲကျွန်တော်တို့တိုင်ပင်ကြအောင်ဆိုပြီးတော့ပြောတဲ့ခါကျတော့ရေမင်းကရေနုမင်းကခုနကတငယ်ချင်းဖြစ်တဲ့မင်းကဒီမာဂောဝိနပုံနာလို့ခေါ်တဲ့တငယ်ချင်းပုံနာကိုခေါ်ခေါ်ခိုင်းတဲ့အခါကျတော့မာဂောဝိနပုံနာရောက်လာတဲ့အခါကျတော့ရေမင်းကပြောတယ်အဲမာဂောဝိနပုံနာကြီးတဲ့အဲမာဂောဝိနပုံနာကြီးသင်ဟာဆရာအရာမှာရှိနေတဲ့အတွက်ကြောင့်ကျွန်တော်ကိုအဲဆရာဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်ကိုဒါကူညီပါတဲ့ဒါဆိုတော့ဘောဂောဝိနပုံနာကြီးကကောင်းပါပြီဘလို့ကူညီရမှလဲမေးတဲ့အခါကျတော့နှုတ်ဆက်ပြီးတော့ပေါ့လေဒါရေနုမင်းထံရောက်သွားတဲ့အခါကျတော့အဲ့ဒါကောဝိနမင်းကြီးကြွလာပါတဲ့မြောက်ရက်ကဟိုအမတန်ကျေပြန့်နေမြောက်ရက်ကကျေပြန့်ပြီးတော့တောင်ရက်မှာဒီလဲဥကင်းသရံရှိတဲ့ကျွန်တော်တို့ရဲ့နိုင်ငံတော်ဆိုတာရှိတယ်အဲ့ဒီနိုင်ငံတော်ရဲ့မြေကိုခုနှစ်ပိုင်းအညီမြခွဲဝေပေးပါလို့ဆိုတဲ့ခါကျတော့ကောင်းပါပြီရှင်မင်းကြီးကာလမှာကောဝိနဘုံနာကရေနုမင်းကိုဝေခံပြီးတော့မြောက်ရက်မှာကျေပြန့်နေတောင်ရက်ဒီမြောက်ရက်ကနေပြီးတော့ကျေပြတ်တဲ့တောင်ရက်မှာလဲဦးကင်းတဲ့ရန်ရှိတဲ့နိုင်ငံတော်ကိုခုနှစ်ပိုင်းအညီမြဝဲခေါ်ဝေပေးခွဲဝေပေးပြီးတဲ့ခါကျတော့အလုံးသောနယ်မြေတွေကိုလဲဦးကင်းတဲ့ရန်ကြီးပုံစံနဲ့ဒီပေါ်ဒီခုနှစ်နိုင်ငံဖြစ်အောင်ပြုလုပ်ပေးပြီးတော့ရေနုမင်းကအဲ့ဒီအလဲမာနေအဲအဲ့တော့နံပါတ်1ကတော့ကလင်္ကတိုင်းကလင်္ကတိုင်းမှာဒါနာပူရာခိုးတဲ့ပြီးအဲနောက်နံပါတ်2ကတော့အသကတိုင်းအသကတိုင်းမှာပောတနပြီးခိုးတဲ့ပြီးအဝန္ဒီတိုင်းမှာမဟိတယခေါ်တဲ့ပြီးသောဝိရတိုင်းမှာရောဒုကခေါ်တဲ့ပြီးဝိဒေဟတိုင်းမှာတော့မိတိလာခေါ်တဲ့ပြီးအင်္ဂတိုင်းမှာစံပါလို့ခေါ်တဲ့စံပါနဂိုလို့ခေါ်တဲ့ပြီးတာတိတိုင်းမှာတော့ဗာရဏသီပြီးဆိုပြီးတော့ခေါ်တဲ့တိုင်းခေါ်တဲ့ပြီးပြီးတော်ကခေါ်တဲ့ပြီးတော်မင်းနေအုတ်ချုပ်နိုင်အောင်မာဂောဝိနဘုံနာကြီးကတည်တော်ပေးခဲ့တယ်တဲ့ဒီအကြောင်းနဲ့ပတ်သက်လို့ဒါတာဝရိသာနတ်တွေကိုတ
ตาเนกุมาราเปมาจีกะอะเชนโหอะนี่ชาวดอเมนดาริฮะงารุโลโลลาตอดะเมียวเล่นนี่เดซีเซ็งโกยาบีซูบิรอตูรุยาเดซีเซ็งนี่เนี่ยวาเมียววันดาบิรอเนจะเรงารุเยยีเวเจ็ดดิจายเยเจ็ดดิอะเลปี้โซมีซูบิรอไส้แท้มาเรนุมวยเนตะกวาตัตตะกูเมนเยมระเมนวัตตะกูเมนบัตตระเมนดัตตะระทะเมนเนี่ยเอาอาภิณอู้ดอดิ9อู้ดอเมนนี่ฮะไอ้โหลเวสบู่เรจ้วมีมาต้ายบีจี้โกตีทาภิรอเมนลุจะเรสุภิรอทีตั้งเนหุมาระญมาจี้กะมหาโกวินาปุณณาจี้ซีเซนไปเดอะไดมหาโกวินาปุณณาซีเซนไปเดอะไดโกไอ้มาตั้วภิรอโหเปียวปะละปอทีคว่แจวิบันไปดามหาโกวินาปุณณาคนไรคนน่ะผีผิดตัวล่ะป่ะเอ๊ะดันน่ะบาดเลยโหยนี่เนี่ยเพียงจ้ะတော့มาอธิกถาเสียก็ပြောได้ต้ายมีคว้าจาหมองนี้นี่โหเนี่ยเพียงจ้ะတော့มาเอเจรวยပြောจาไปมาปอมาก็วินาปุณณะเนี่ยปัญญาရှိปုံนี้นี่โหด่าพญาเราปัญญาရှိจริงผิดปုံนี่โหโหยนี่ด่าเนี่ยเพียงจ้ะတော့มาฮ้อပြไปมั้ยဒီခဏนี่တော့ဒီလောက်တင်ရနာပြီးတော့ညစွာဘုရားရှင်ฮ้อကြတဲ့ဒီมาก็วินาปุณณะကြီးရဲ့ဇတ်တော်အကြောင်းကိုဒီมาရင်ဤကုန်းချုပ်ပါတယ်โหยนี่အနေဖြင့်ကြတော့ဆက်လက်ပြီးတော့ဟောကြပါမယ်။အဲဒီနေ့တော့မြန်မာနိုင်ငံမှာမတရားဖန်ဆီးထိသိမ်းခံရတဲ့အကျဉ်းချခံရတဲ့နိုင်ငံသူနိုင်ငံသားရဟရှိလူများနဲ့အားလုံးနိုင်ငံတော်ဤအတိုင်းအတာပုဂ္ဂိုလ်ဖြစ်တဲ့တက္ကမကြီးတော်အောင်ဆန်းစုကြီးတို့နိုင်ငံတော်သမ္မတရွေးမြအပါအဝင်နိုင်ငံသူနိုင်ငံသားအားလုံးအတွက်မေတ္တာဖို့ဆုတောင်းကြပါစို့။နမောတတ္တဗဟောတော်ရတော်သမ္မာသမ္ဗုဒ္ဓကနမောတတ္တဗဟောတော်ရတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဟောတော်ရတော်သမ္မာသမ္ဗုဒ္ဓတ္တကရဏီယမတ္တာကုသလေနာယန္တတဏ္ဍံပိသမိသသကောဥစုသသူစုသသူအသောသတ္တမုရုဏ္ဏတိမာနိတဏ္ဍောသကောသသူဘရောသဘခေသောသတဏ္ဍောကဟောတိဒါနေနရောသသူဘကောသအပကဘောကုလေသောအနတ်နုခေတောအနတ်သာသောဓမ္မသရေခေစီရဏဝိညုပရိဥပပရေယောသူခေနောဝခေမိနောဝန္တုသဗ္ဗတ္တာဝန္တုသုခိတ္တာယေကေစိဗာနာဗုဒ္ဓရေတတဝအထာဝရဝနဝတိသာဒီဃဝါယေဝမန္တာပိစိမရတကနုကတုလာဒေဌဝါယေဝအရိဒာယေဝဒုရေဝတ္တိအဝိဒုရေဗုဒ္ဓဝါသံဝေတိဝါသဗ္ဗတ္တာဝန္တုသုခိတ္တာနာဘရောဗြဟ္မိကောဗေဒနာတိမညေတာကတ္တစီနံကိစီပြာရောသနာပရိကာသိညာဉာဏ်မြင်ရတာဒုက္ခမစေယမတယထာနိယံဗုဒ္ဓမာရဒေကဗုဒ္ဓမနုရခိဧဝံမိသဘာဝတေသူမနတံဘာဝေယပရိမန္တံမိတ္တဇာသဘာလောကတေမနတံဘာဝေယပရိမန္တံဩဒရောသတိတိယသာအတံဘာရဝိရမသဗ္ဗတံဒိဋ္ဌံသရဏိသေနောဝတယနောယဝတ္တသာဝိဓမ္မိတောဧတံတရေရိဋ္ဌိယပြမမိတံဝိဟာရမိတမဟုဒိဋ္ဌေသာအနုဘကမသီလဝါဒတနိနာသမ္ပန္နောကာမေသူဝိနည်းယခေရဏာယဇာတောကပတိယပုဏ္ဏတိတိလူအချင်းချင်းလက်ပါချင်းကင်းရှင်းကြပါစေအထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလူနှိမ့်ဆဲလူချင်းအချင်းချင်းကင်းရှင်းကြပါစေဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေလူအချင်းချင်းလက်ပါချင်းကင်းရှင်းကြပါစေအထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေနေဆယ်လိုခြင်းအချင်းချင်းကင်းချင်းကြပါစေဆင်းရဲလိုခြင်းအချင်းချင်းကင်းချင်းကြပါစေမြန်မာနိုင်ငံ၌မတရားဖန်ဆီးထိမ့်သိမ်းခြင်းဟောခံနေကြဘုံသောနိုင်ငံတော်၏တမင်္ဂပုဂ္ဂိုလ်ဖြစ်တဲ့ဝိုင်းတော်ဆန်းစုကြည်နဲ့တော်နိုင်ငံတော်ဤသမ္မတကြီးဦးဝင်းမြတ်အပါဝင်နိုင်ငံခေါင်းဆောင်များနိုင်ငံသူနိုင်ငံသားရဟရှိလူပြည်သူပြည်သားအားလုံးတို့သည်ဘေးရန်ခတ်သိမ်းကင်းချင်းကြပါစေတော်သာခတ်သိမ်းကင်းချင်းကြပါစေစေခတဲ့ကင်းကြီးကြပါစေနှလုံးစေဝံငြိမ်းချမ်းကြပါစေအစကအရာရာအောင်မြင်ချမ်းသာကြပါစေမတရားဖန်ဆီးခံရခြင်းချုပ်နှောင်ခံရခြင်းညင်မှနှိစေခံရခြင်းတို့မှအမြန်ဆုံးလွတ်မြောက်ကြပါစေတပြတ်ခံခြင်းဘေးမှလည်းကင်းဝေးကြပါစေမြန်မာနိုင်ငံသူနိုင်ငံသားရဟရှိသူပြည်သူပြည်သားအလုံးတို့သည်လည်းဘေးဟန်ခတ်သိမ်းကင်းကြီးကြပါစေဒေါသခတ်သိမ်းကင်းကြီးကြပါစေစေခတဲ့ကင်းကြီးကြပါစေနှလုံးစေဝံငြိမ်းချမ်းကြပါစေမတရားဖန်ဆီးခံနေရခြင်းချုပ်နှောင်ခံနေရခြင်းညင်မှနှိစေခံနေရခြင်းတို့မှအမြန်ဆုံးလွတ်မြောက်ကြပါစေ။တပြခံရခြင်းဘေးမှကင်းဝေးကြပါစေ။နိုင်ငံသူနိုင်ငံသားအားလုံးတို့လိုလားတောင်းတနေတဲ့စစ်မှန်တဲ့ဒီငိမ့်တဲ့အေဂျင့်နဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုမြန်မာနိုင်ငံတော်ကြီးအမြန်ဆုံးပေါ်ထွန်းပေါ်
ေါ်ပေါက်ပါစေပေါ်ထွန်းလာပါစေအများဆုံးဖြစ်ပေါ်လာပါစေတို့တူပဲနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဖြစ်တဲ့ဓမ္မရတော်ဆန်းစုကြည်နဲ့တို့အဲ့ဖိန်သိမ့်ခံနေရတဲ့နိုင်ငံတော်ကောင်းဆောင်ဖြစ်တဲ့နိုင်ငံတော်ဤသမ္မတကြီးဦးဝင်းမြင့်တို့အပါဝင်နိုင်ငံကောင်းဆောင်အားလုံးနိုင်ငံသူအားလုံးတို့ဘေးပြာဝေးကွာကြရေကိုကြမ်းမှာစိတ်ကြသာချစ်ကြပြည့်လင်အချုံနာဘွဲ့တို့မှာအမြန်ဆုံးလွန်မြောက်ကြပါစေကုန်သတည်းဘဝသောတံဝိဘုဒ္ဓတေနောလောကံတကုဝိတုဣတိနာသစ္စာဝဇ္ဇနာသူတေယောတုသဗ္ဗရာဘန္ဒနာတေသမုတ်သတုယရိသဏိကမောမေကောမောကောစိတ္တံတိကံဒုက္ခဣတိနာသစ္စာဝဇ္ဇနာသူတေယောတုသဗ္ဗရာဘန္ဒနာတေသမုတ်သတုသံဃောဝိတေနာကနာရောဘုံညေခေတောနုတ္တရောဣတိနာသစ္စာဝဇ္ဇနာသူတေယောတုသဗ္ဗရာဘန္ဒနာတေသမုတ်သတုဘုရားကုံတော်တရားကုံတော်သံဃာကုံတော်ဘုရားယရဏတရားယရဏသံဃာယရဏတိသောယရဏမြတ်သောမာတို့သည်လောကမှာထင်ရှားရှိပါကုန်၏လောကမှာရှိကြတဲ့ယရနာတို့ထက်လွန်မြတ်ထိုးကဲကြပါကုန်၏ကဲ့သို့မင်္ဂန်းနဲ့ဘုရားဂေါတောတရားဂေါတောသံဃာဂေါတောမြတ်ကိုရွတ်ဆိုရတဲ့အတွက်အသင်းမြမနိုင်ငံသူနိုင်ငံသားတို့ခံစားနေရတဲ့လက်နဲ့ဖြင့်လွှမ်းမိုးနေဆဲခြင်းလက်နဲ့ဖြင့်ညင်မနေဆဲခြင်းကိုခံနေကြရတဲ့မြမနိုင်ငံသူနိုင်ငံသားအလုံးတို့လက်နဲ့ဘေးမှာကင်းဝေးကြပါစေကုန်သတည်းကာယောဂအဘေးမှာလည်းကင်းဝေးကြပါစေကုန်သတည်းစီဝဥစ္စာဆောခြင်းမှာလည်းကင်းဝေးကြပါစေကုန်သတည်းအထူးအဖြင့်ချုံနောင်ဘွဲမှာအားလုံးမှာနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဖြစ်တဲ့ဓမ္မရတော်ဆန်းစုကြည်နဲ့တို့နိုင်ငံတော်သမဏေဦးဝင်းမြတ်ပါဝင်နိုင်ငံသူနိုင်ငံသားအားလုံးတို့အချုံနောင်ဘွဲမှာအားလုံးလွတ်မြောက်ကြပါစေကုန်သတည်းဤကဲ့သို့ကျွန်တော်တို့ရဲ့ပုလို့အပ်တဲ့မေတ္တာရာအရှိန်ဝါနဲ့မင်္ဂန်းနဲ့သစ္စာစကားကိုဆိုရတဲ့အတွက်ကြောင့်တိုင်းသူပြည်သားအားလုံးကုန်သောမြန်မာနိုင်ငံသူနိုင်ငံသားတို့သည်ဘေးပြာဝေးကွာကြ၏ကိုယ်စိတ်နှပြကျန်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဘဝတော်တဝေဘောတော်တေနောလောကတကူဝိတုဣတိနာသစ္စာဝဇ္ဇနာသုတိတောတုသဗ္ဗရာဗန္ဒနာတေသမုဇ္ဇတုယတိတဏိကမောမေကောမောခောစိတ္တံတိကံဒုက္ခဣတိနာသစ္စာဝဇ္ဇနာသုတိတောတုသဗ္ဗရာဗန္ဒနာတေသမုဇ္ဇတုသံဃောဝိတေနကန္တာရောပုံညက်ခေတောနုတ္တရောဣတေနသစ္စာဝဇ္ဇနာသုရိတေယောဒုသဗ္ဗရာဗန္ဒနာတေသမုဇ္ဇတုဘဝဒုသဗ္ဗမင်္ဂလာရက္ခဏုသဗ္ဗအေဝတာသဗ္ဗဗုဒ္ဓ ानु ဘာဝိနတရာသုခိဝန္တုတေဘဝဒုသဗ္ဗမင်္ဂလာရက္ခဏုသဗ္ဗအေဝတာသဗ္ဗဓမ္မ ानु ဘာဝိနတရာသုခိဝန္တုတေဘဝဒုသဗ္ဗမင်္ဂလာရက္ခဏုသဗ္ဗအေဝတာသဗ္ဗသံဃာ ानु ဘာဝိနတရာသုခိဝန္တုတေတဘာမင်္ဂလာကတိသောပြိသောပန္နန္တရာဇီဝချမ်းသာများခြင်းအကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာသီဘောအတူဖြစ်ပါစေသတည်းတဘာဒီဝဒကတိဝန်သောနတ်မြတ်နာကောင်းနာပေါင်းတို့သည်ရခိုင်တို့အစဉ်ဆောက်ရှောက်ကြပါစေကုန်သတည်းတဘာဝရ ानु ဘာဝိနသာကတိကုန်သောဘုရားရှင်တို့၏ကုန်သောအနုဘောတော်ကြောင့်လောကောတဘာဓမ္မ ानु ဘာဝိနသာကတိကုန်သောတရားတော်တို့၏ကုန်သောအနုဘောတော်ကြောင့်လောကောတဘာသံဃာ ानु ဘာဝိနသာကတိကုန်သောသံဃာတော်တို့၏ကုန်သောအနုဘောတော်ကြောင့်လောကောဒေတောမကံတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နဲ့ကွာမြန်မာနိုင်ငံသူနိုင်ငံသားယဉ်ရှင်လူပြည်သူပြည်သားအားလုံးဤကဘာသူကဘာသားအလုံးတို့အားသရာခါကတဲ့သူဟီကိုရောစိတ်ပါနှစ်ဖြာချမ်းမှချမ်းသာကြကုန်သည်ဘေးဥပယံသွဲသွဲတို့မှကင်းလို့ကြကုန်သည်ချောနာဖွဲ့အလုံးတို့မှညမနေစေခြင်းတို့ခံရခြင်းတို့မှလွတ်မြောက်ကြကုန်သည်တပြက်ခံရခြင်းဘေးတို့မှကင်းဝေးကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သည်